အခုပြောပြမယ့်အကြောင်းကတော့ရွှေဒဂုံစီတော်မဟာဗုဒ္ဓဝင်ပြောင်းခန်းအတွင်းမှာရှိတဲ့ပကြီကားများပဲဖြစ်ပါတယ်။လောင်းတော်တရားမင်းသည်နတ်ပေါင်းချံရံလျက်နတ်၌ဖြစ်သောနတ်သာပန်းဒုတိယမျိုးစုံတို့ဖြင့်ဓမ္မတတိမြတ်စွာဘုရားကိုပူဇော်ခဲ့ပါတယ်။ဓမ္မတတိမြတ်စွာဘုရားသည်အလောင်းတော်တရားမင်းကိုနှောင်းခါမှာဂေါရမမြတ်စွာဘုရားဖြစ်လိမ့်မယ်လို့ကြားရိတ်ပေးတော်မူခဲ့ပါတယ်။အခုဖူးတွေ့နေရတာကတော့ဓမ္မတတိမြတ်စွာဘုရားရဲ့ပုံတော်ပဲဖြစ်ပါတယ်။